မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေ ကျမတို့ဒီနေ့ဆွေရိုးပိုင်းပြီးပြီဆိုတော့သေယုခွဲကြအောင်ဆိုเนาะသေယုခွဲမယ်ဆိုတော့ကျမတို့ပြီးသွားတာ24ရှိသွားပြီပေါ့เนาะပထမလွှာပြီးခဲ့ပြီဒုတိယလွှာပြီးခဲ့ပြီအခုတတိယလွှာမှာလဲကျမတို့ကာမစိတ် 54 ထိပီးခဲ့ပြီ။ဟိုပြီးခဲ့တဲ့ဘတ်ထရာပြောခဲ့ပါတယ်။ကျမတို့ဒီပထမအလွှာပထမအလွှာသည်ကျမတို့ဒီလိုကန့်လန့်အနေနဲ့သွားခဲ့တယ်။ပထမအလွှာရဲ့အသေးစိတ်ဒီတတိယအလွှာ ဓမ္မလွာတော့ကလောဘမှုစိတ်ရှိပါလို့ပဲဆိုခဲ့တယ်။အခုတတိယလွာကြတော့လောဘမှုစိတ်ဖြစ်ရင်လေကိုယ့်ရဲ့ဒွေဝေမှုသည်ဘယ်အဆင့်လဲဆိုတာအသေးစိတ်သိဝင်ရတော့မယ်။ဒါကြောင့်ပထမအလွာရဲ့အသေးစိတ်ဒီတတိယအလွာလို့ပဲမှတ်ထားရမယ်။ပထမအလွာနဲ့တတိယအလွာမှာပထမအလွာသည်အကျင့်တတိယအလွာသည်တပါးချင်းအကျယ်။ဒါဒုတိယအလွာကြတော့အခုကျမတို့ဆိုခဲ့ပြီးတဲ့ပထမအလွာတွေကိုကျမတို့ကစိတ်အမိ လေးမျိုးနဲ့အာဟုသောစိတ်ကုသိုလ်စိတ်တွေဆွဲချသွားတယ်စိတ်၈၁ကိုတရား၂၁ထဲမှာကုသိုလ်ဘလောက်ပါသွားမယ်ဝိဘက်စိတ်ဘလောက်ပါသွားမယ်ကရိယာစိတ်ဘလောက်ပါသွားမယ်ဒါကြောင့်အခုစိတ်ပိုင်းကိုကျမတို့လေ့လာကြတဲ့အခါမှာစိတ်ပိုင်းကိုလေ့လာတိုင်းလေ့လာတိုင်းမှာကျမတို့ဆိုရိုးတည်သုံးလွှာပဲရှိတယ်ဆိုရိုးသုံးလွှာကိုနားလည်ခွင့်ရသွားပြီဆိုရင်ကျမတို့စိတ်ပိုင်းလေ့လာတာကဏ္ဍပြီးသွား
ရေအတွက်နော်စိတ်တွေရဲ့အတိတ်ပဲဒီလောက်ခဲသိရအောင်မယ်နောက်တစ်ခုစိတ်တွေဒီဘလို့သဘာဝတွေရှိသေးလဲသူတို့ရဲ့လုပ်ငန်းတွေဒီဘလို့ရှိသလဲစိတ်နဲ့စိတ်တသိဆိုတာဒွန်းတွဲမြဲဒါကြောင့်စိတ်ပိုင်းပြီးသွားရင်ကျွန်တော်တို့ကစိတ်နဲ့တွဲနေမဲ့စိတ်တသိအကြောင်းကိုသိခွင့်ရလိမ့်မယ်အဲ့တော့စိတ်နဲ့စိတ်တသိကိုတွဲပြီးတဲ့အခါကျမှစိတ်နဲ့စိတ်တသိအကြောင်းတွေကိုကျွန်တော်တို့နောက်ထပ်သင်္ခါရ6ခုနဲ့လေ့လာတာပကိန်းပိုင်းလာဖြစ်သွားပြီဒါကြောင့်စိတ်ရဲ့စေတသိက်ရဲ့နှစ်ခုပေါင်းတာကိုပကိန်းမယ်เนาะဒါကိုလေးလာခွင့်ရလိမ့်မယ်အဲ့တော့အခုကျွန်မတို့လေးလာခွင့်ပြီးသွားတဲ့စိတ်ပိုင်းရဲ့ဒုတိယအလွှာအထည်ကိုသရုပ်ပြန်ခွဲလိုက်ကြဆိုเนาะအဲ့တော့အကျော်ပထမဆုံးကတော့စိုးရိုးမူလအကျော်အတိုင်းသွားမယ်ပြီးလို့ရှိရင်ထုံးစံအတိုင်းပဲမေ့ကျင်နာလေးတွေနဲ့မြန်မြန်တွတ်တွတ်သွားကြဆိုဟုတ်ပြီเนาะကဲပရမတ်ထတရားဘာတွေပါလဲလောဘမှုစိတ်ရှင်းပါဒေါသမှုစိတ်မောမှုစိတ်ဘောင်းအာကုသိုလ်စိတ်အာကုတလဝိပယ်စိတ်အာဟေကုတလဝိပယ်စိတ်အာဟေကရိယာစိတ်ဘောင်းအာဟေစိတ်အာကုသိုလ်စိတ်အာဟေစိတ်ဘောင်းအာတောပနာစိတ်မဟာကုသိုလ်စိတ်မဟာဝိပ္ပစေရှိပါမဟာကရိယာစေရှိပါဘောင်းကာမတောပနာစေ24ပါအတောပနာစေ30ပါကာမတောပနာစေ24ပါဘောင်းကာမစေ54ပါတဏီကာမဝဆရာစေ54ပါရူပဝဆရာကုသိုလ်စေ55ပါရူပဝဆရာဝိပ္ပစေ55ပါရူပဝဆရာကရိယာစေ55ပါဘောင်းရူပဝဆရာစေအရူပဝဆရာကုသိုလ်စေတ္တိပါအရူပဝဆရာဝိပယ်စေတ္တိပါအရူပဝဆရာကရိယာစေတ္တိပါဘောင်းအရူပဝဆရာစေတ္တိပါရူပဝဆရာစေတ္တိပါအရူပဝဆရာစေတ္တိပါဘောင်းမဟေဂုတ်စေတ္တိပါကာမစေတ္တိပါမဟေဂုတ်စေတ္တိပါဘောင်းလောကီစေတ္တိပါလောကုတ္တရာကုသိုလ်စေတ္တိအကျဉ်လောကုတ္တရာဝိပ္ပစေအခြင်းရှိပါဘောင်းလောကုတ္တရာစိတ်အခြင်းရှိပါလောကီစိတ်ရှိပါလောကုတ္တရာစိတ်အခြင်းရှိပါဘောင်းစိတ်အခြင်း24ပါလောကုတ္တရာကုသိုလ်စိတ်အကျေ20ပါလောကုတ္တရာဝိပ္ပစေအကျေ20ပါဘောင်းလောကုတ္တရာစိတ်အကျေ20ပါ
Logise. Logodra say a je. Pang say a je. Toda badi me say. Dagaragami me say. Anagami me say. Rahada me say. Pang me say a je. Toda badi pose. Dagaragami pose. Anagami pose. Arahata pose. Pang pose a je. Me say a je. Pose a je. Pang logodra say a je. Logodra kudo say a je. Logodra webe say a je. Pang say logodra say a je. Logi say. Logodra say a je. Pang say a je. Mehego say. Logodra say a je. Pang say a je. Sorry, it's Pang Zan say. Deni apana say. Lobamu say. Angudala webe say. Ahe kriya say. Ahe kriya say. Maha kriya say. Angudala webe say. Lokodra webe say. Ajin. Zan say. Ahe say. Adobana say. Mehego say. Logi say. Logodra say a jin. Logodra say a jin. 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 Say a Direka ganan jama byo me jama mai sui mya nam me byo wa ro me ho bi no jama ganan me byo ro me ho bi no sin du le ri byo shi da ro jama ma byo u we lu ya de ganan law pe byo me 38 Zanseika, Tasuin, Chausa Kong, Chausa Kong, Zanse, Deni, Abenas, Nasa Kong, Sanga, Sanga, Sani, Deni, Pashi only, Sani Sida. Sani Sida, Aruba was Rase Leside, Akudo say Leside. Sani Soy, Ruba was Rale Side, Akudo Leshi. Sashi, Toze, Nazale, She said it, She said it, She said go. Obidiana said it. Chausa Kong Sashi Massoau, Hobino, Dalem Massoau Ruba was Ra Kudo say Maha Kudo say Aruba was Ra Kudo say Loko Ra Kudo Jin Loko Ra Kudo Aje Say Aje Obi love mu se, shiva. Do mu se, shiva. Mo mu se, shiva. Pang agudo se, Maha agudo se, Ruba wasra agudo se, Aruba wasra agudo se, Logodra agudo jin, Pang agudo jin, Pang agudo jin, Maha agudo se. Ruba was ra kudo se. Aruba was ra kudo se. Loko dra kudo je. Pang kudo se je. Kudo se je. Kudo se je. Angudo se. Angudo se. Kudo se je.
ကုသိုလ်စိတ်အကျယ်ဆုံးဖြတ်နိုင်ပါအကုသလဝိပဿနာအာဟိကုသလဝိပဿနာမဟာဝိပဿနာရူပဝဆရာဝိပဿနာအရူပဝဆရာဝိပဿနာလောကုတ္တရာဝိပဿနာအကျဉ်ဘောင်းဝိပဿနာအကျဉ်အကုသလဝိပဿနာအာဟိကုသလဝိပဿနာမဟာဝိပဿနာရူပဝဆရာဝိပဿနာအရူပဝဆရာဝိပဿနာသောကုတ္တရာဝိပဿစိတ်အကျယ်ဘောင်းဝိပဿစိတ်အကျယ်ဝိပဿစိတ်အကျဉ်ဝိပဿစိတ်အကျယ်အာကုသိုလ်စိတ်ကုသိုလ်စိတ်အကျဉ်ကုသိုလ်စိတ်အကျယ်ဝိပဿစိတ်အကျဉ်ဝိပဿစိတ်အကျယ်အာဟိကရိယာစိတ်မဟာကရိယာစိတ်ရူပဝဆရာကရိယာစိတ်အရူပဝဆရာကရိယာစိတ်လောကုတ္တရာကရိယာစိတ်အကျဉ်အစိုးပါဟုတ်ပြီနော်လောကုတ္တရာကရိယာစိတ်အကျဉ်ဘောင်းကရိယာစိတ်ကရိယာစိတ်အကျဉ်မရှိလို့မပြောနဲ့20ကရိယာစိတ်အကျဉ်ကရိယာစိတ်အကျဉ်အကျဉ်းလဲ20အကျယ်လဲ20ဒါဆိုရင်20 20ကရိယာစိတ်ဝိပဿနာအကျဉ်းက30ဝိပဿနာအကျယ်က30ဒါဆိုရင်52ဝိပဿနာအကျဉ်း36ဝိပဿနာအကျဉ်း27ဝိပဿနာအကျဉ်း39ဝိပဿနာအကျဉ်း3032 27 36 ဟုတ်ပြီ39 52 20 32 27 36 39 52ဒါဒီတယုတ်ခွဲသွားတာဟုတ်ပြီနော်ဒီနေ့ပြီးသွားတဲ့နှစ်လွာတယုတ်ခွဲတာကိုမေကွန်းပုံစံတိုက်နဲ့ကျမတို့ဆက်သွားမယ်ဒါလည်းဘယ်ထဲမှာပဲပါလဲဆိုတယုတ်ခွဲတွေပဲထည့်ရတယ်ဟုတ်ပြီနော်တယုတ်ခွဲဆိုတာအခုကျမတို့ဆိုရိုးဆိုတာပြီးမှဟလာဒီစိတ်ပိုင်းမှာပါတဲ့တရားတွေဒီဘာတွေလဲဆိုတာဇယားကြည့်ပြီးဆိုတတ်အောင်ဆိုတာဆိုရိုးပြီးရင်အဲ့ဒီမှာပါတာကိုဝိုင်းပြီးတော့ကြက်ပေးတာကိုတယုတ်ခွဲအဲ့ဒီကြက်ပေးုံတွေမကပဲနဲ့မေကွန်းတိုက်တွေလာပြီပေါ့ဟုတ်ပြီနော်ကျွန်တော်တို့ဒါစာမွေးဝင်လောကတနည်းအားဖြင့်ပရိယတ်တိဘိုင်းဆိုင်ရာမှာသင်္သမျှတွေကိုမှတ်မိစေဖို့ဆိုတာပြန်ကြက်ရတယ်ကြက်တဲ့အခါမှာနှုတ်နဲ့ဆောင်ပြီးတော့ကြက်တာကိုအာဂုံဆောင်တယ်လို့သုံးတယ်ဟုတ်ပြီနော်အဲ့တော့အာဂုံဆောင်ပြီးတော့ကြက်တာမျိုးကိုဆရာဆရာမတွေဘက်ကနေပြီးတော့ဓမ္မမိတ်ဆွေတွေနဲ့ဝိုင်းသွားတယ်အဲ့ဒါပြီးပြီဆိုရင်သူများတွေမေးလာတဲ့မေကွန်းတွေဖြေတတ်ဖို့ဆိုတာတစ်ခါလေ့ကျင့်ရတယ်ဒါကြောင့်ခုတင်မှာမေကွန်းတိုက်ဖြစ်သွားပြီဒါကိုကျမတို့ဒါတယုတ်ခွဲတဲ့ပဲထည့်ရတယ်အတိတ်ပဲမဟုတ်သေးဘူးဒါဆိုခုပြီးသွားတဲ့နှစ်လွာကိုကျမတို့မေကွန်းပုံစံနဲ့ဆက်ပါမယ်ကျမတို့ပထမလွာကနေပြီးတော့မေကွန်းပုံစံသွားလိုက်မယ်ပထမလွာမှာကျမတို့အတိတ်ပဲလဲသွားပြီးပြီကာမဘုံမှာကျင်လေတဲ့ဖြစ်တတ်တဲ့စိတ်ကိုဘာလို့ခေါ်ပါလဲရူပဘုံမှာညာသောအာဖြင့်ကျင်လေတဲ့ဖြစ်တတ်တဲ့စိတ်ကိုအရူပလေးဘုံမှာညာသောအာဖြင့်ကျင်လေတဲ့ဖြစ်တတ်တဲ့စိတ်ကိုကာမရူပအရူပဆိုတဲ့လောက၃ပါးမှာကျင်လေတဲ့စိတ်ကိုလောက၃ပါးမှာကျင်လည်တာရှိရင်လောက၃ပါးကလွတ်မြောက်တာလည်းရှိရအောင်မယ်လောက၃ပါးကထွက်မြောက်သွားတဲ့စိတ်လွတ်မြောက်သွားတဲ့စိတ်ကိုလောကုတ္တရာစိတ်ဒါပထမလွှာကိုသွားခဲ့တာဒါကြောင့်ပထမလွှာကိုစိတ်အကျဉ်း89စိတ်เจตยา21ကိုဝေဖန်ရင်ကာမစိတ်ပေါင်းကကာမဝဆရာစိတ်က54ရူပဝဆရာစိတ်က15အရူပဝဆရာစိတ်က12လောကုတ္တရာစိတ်အကျဉ်း8ထည့်လိုက်စိတ်အကျဉ်း89ဖြစ်သွားတယ်
ဟုတ်ပြီနော်ကာမစိတ်54ရူပစိတ်55အရူပစနစ်ထဲမှာလောကုတ္တရာစိတ်ကျ40လဲထည့်ရောစိတ်ကျ121ဖြစ်မသွားဘူးလားဒါဆိုရင်စိတ်ချင်း89စိတ်ကျ121ပါးကိုကာမရူပအရူပဆိုတဲ့လောကီပိုင်းပြီးရေလောကကလွတ်မြောက်တဲ့လောကုတ္တရာရဲ့လို့စိတ်အမီ4မျိုးနဲ့ကျမတို့ဖြတ်ပြီးတော့လေ့လာရင်အဲ့ဒီစိတ်အမီ4မျိုးသည်32ဘုံမှာရှိကြကုန်သောတတ္တဝါတို့မှာဖြစ်တဲ့စိတ်တွေကိုစိတ်အမီ4မျိုးနဲ့တွားတဲ့အခါဘုံအားဖြင့်စိတ်တွေနဲ့ဝေဖန်တာဖြစ်သွားပြီဟုတ်ပြီနော်ဘုံအားဖြင့်စိတ်တွေကိုဝေဖန်တာကျမတို့ပရိယတ်တိစာပေလောကမှာဘုံတွေကိုဘုံဆိုတာဗမာစကားလုံးဘုံဆိုတာတတ္တဝါတို့ရဲ့ဖြစ်ရာနေရာတွေပဲနော်ဖြစ်ရာတရားတွေကိုဘုံပါဠိလို့ပြောရင်ဘူမိလို့သုံးတယ်နော်ဘူမိဆိုတာကိုပါဠိဖြတ်လိုက်ရင်ဘုံလို့သုံးတယ်ဘုံဆိုတာဘာလဲလို့ပြောရင်တတ္တဝါတို့ရဲ့ဖြစ်ရာတတဝါတို့ဤဖြစ်ရာလို့ပြောတဲ့အတွက်ကြောင့်ဘာတွေဖြစ်တာလဲလို့ပြောရင်တတဝါတို့ရဲ့ဘဝတွေဖြစ်ရာအဲ့တော့တတဝါတို့ရဲ့ဘဝတွေဘဝဆိုတဲ့စကားလုံးသည်ဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ပဲဒါကြောင့်တတဝါတို့ရဲ့ဘဝတွေဖြစ်ရာဆိုတဲ့ကြောင့်လူဘဝနတ်ဘဝမြမာဘဝတွေအပယ်လေးဘုံသားဘဝတွေရဲ့လို့ရှိလားမရှိဘူးလားအဲ့ဒီနေတိုင်းတတဝါတို့ရဲ့အဲ့ဘဝအနေနဲ့ဖြစ်ရာနေရာဌာနတွေကိုဘုံလို့သုံးတယ်ဒါကြောင့်တတဝါတို့ရဲ့ဖြစ်ရာတီယာတတဝါတို့ရဲ့ဖြစ်ရာတီယာကိုပါဠိလို့ဘူမိပါဠိကိုပါဠိကိုမြန်မာမှုပြုလိုက်တော့ဘုံလို့သုံးတယ်ဒါဆိုရင်တတဝါတို့ရဲ့ဖြစ်ရာတီယာဘုံနေကိုတီယာဖြစ်တဲ့အတွက်ကြောင့်ဘုံဌာနလို့လည်းသုံးတယ်ဘုံဌာနတွေကိုပါဠိလို့ဘူမိလို့သုံးတယ်တတဝါတို့ရဲ့ဖြစ်ရာတရားဘုံဌာနပေါင်းဘယ်လောက်ရှိလဲဆိုရင်32ဘုံရှိကြတယ်။အဲ့ဒီ32ဘုံဆိုတာကြည့်လိုက်တဲ့အခါ32ဘုံကို3ပိုင်းပိုင်းလိုက်ရင်ကာမလည်းရှိမယ်။ကာမက7ဘုံရှိမယ်။ရူပက16ဘုံရှိမယ်။အရူပက4ဘုံရှိကြမယ်။ဒါဆိုရင်ကာမ7ရူပ16အရူပ4ဆိုပြီးဘုံပေါင်း30မရှိဘူးလား။အဲ့ဒီဘုံပေါင်း30မှာမှတဲ့အခုကျမတို့လေးလာတာဘုံပိုင်းတွေကိုလေးလာနေမှာမဟုတ်သေးဘူးဘုံဌာနတွေဘလို့ရှိကြတယ်ဘယ်ဘုံတွေကဘလို့လဲလို့အသေးစိတ်လေးလာမှာကိုကျမတို့အဘိဓမ္မာသင်ချို6ပိုင်းထဲမှာဆိုရင်ဘုံတွေဌာနကိုပြတဲ့အတွက်ကြောင့်ဘုံပိုင်းဆိုပြီးတိကျလေးလာလိမ့်မယ်အဲ့ဒီဘုံဌာနတွေမှာဘုံဌာနတွေဘလို့ဖွဲ့စည်းထားတယ်လဲဘလို့အကွာအဝေးတွေရှိတယ်လဲအဲ့ဒီဘုံဌာနတွေမှာဘလို့တတ္တဝါတွေရှိကြတယ်လဲသူတို့ရဲ့ရှိကြတဲ့နေရာမှာခဏအနေနဲ့အလေတစ်ခေါက်ရှိတာမဟုတ်ဘဝအနေနဲ့ရှိတယ်ဘဝအနေနဲ့ရှိတယ်ဆိုတာဘဝတစ်ခုဆိုတာဘာလဲမွေးခြင်းနဲ့တည်ခြင်းကြာဒါဒီအရက်စကားနဲ့ပြောရင်ဘဝတစ်ခုဆိုတာမွေးရာနေတည်တဲ့အထိဒီဘဝတစ်ခုအဘိဓမ္မာစကားနဲ့မပြောဘဲနဲ့သုတ်တန်စကားနဲ့ပြောမယ်ဆိုရင်ဟလာဇာတိနဲ့မရဏကြာဒါကိုအဘိဓမ္မာစကားနဲ့ပြောရင်ဇာတိဆိုတာပဋိသင်္ဌေမရဏဆိုတာအဘိဓမ္မာစကားနဲ့ပြောရင်သုတိပဋိသင်္ဌေနဲ့သုတိကြာဇာတိနဲ့မရဏကြာမွေးခြင်းနဲ့ပေခြင်းကြာလှလှလေးပြောလိုက်တော့ပကက်တွင်းနဲ့ခေါင်းကြာဒါဒီဘဝတစ်ခုဟုတ်ပြီနော်ဒါကြောင့်အစဖြစ်တာကနေအဆုံးအစနဲ့အဆုံးရှိထားပြီဆိုရင်နောက်တစ်ဖန်ဘာလာရှိအောင်မလဲအစတွေရှိနေအောင်ပါပဲဒါဆိုရင်အစရှိပြီးအဆုံးရှိတယ်ဆိုတော့ဒီတရားဒီမြဲတဲ့တရားလားမမြဲတဲ့တရားလားမမြဲဘူးဆိုတာပေါ်လာတယ်စပြီးဆုံးမှာပဲဖြစ်ပြီးပြက်မှာပဲအဘိဓမ္မာစကားနဲ့ပြောရင်ဖြစ်တာသည်ဥပတ်ပြက်တာသည်ဘင်းဟလာအဖြစ်နဲ့အပြက်ကြားဥပတ်နဲ့ဘင်းကြားအဲ့ဒီလိုကာလတွေကိုဘဝတစ်ခုလို့သုံးကြတယ်အဲ့ဒီဘဝမှာတတဝါတွေဖြစ်ကြတဲ့နေရာမှာအခုကျမတို့ကဘုံအကြောင်းပြောမှာမဟုတ်ဘူးအဲ့ဒီဘုံဌာနတွေမှာရှိကြတဲ့တတဝါတွေရဲ့စိတ်အကြောင်းကိုပြောမှာအခုသင်နေတဲ့ topic ကခုသင်နေတဲ့ခေါင်းစဉ်ကစိတ်ပိုင်းဒါဆိုရင်ဘုံဌာနမှာရှိကြတဲ့တတ္တဝါတို့ရဲ့စိတ်တွေအကြောင်းလေ့လာမှာဆိုတော့32ဘုံကိုကြည့်ကာမ7ဘုံသားဆိုတာအပယ်၄ဘုံရဲ့လူရဲ့နတ်ပြည်၆ထက်ဒီဆိုရင်ကာမ7ဘုံသားဆိုတဲ့အပယ်၄ဘုံငရဲ့ဒိသံပြိတ္တာသူရကယ်တွေလူဘုံလူတွေနတ်ပြည်၆ထက်ကနတ်တွေမှာစိတ်ရှိလားဒါဆိုရင်ကာမ7ဘုံမှာမြားသောအာဖြင့်ကျင်လေဓာတ်ဖြစ်တတ်တဲ့စိတ်အကြောင်းကိုလေ့လာဖို့လိုလားလားမလိုလားဟုတ်လားဒါဆိုရင်ကာမ7ဘုံမှာကျင်လေဓာတ်ဖြစ်တတ်တဲ့စိတ်ကိုကာမရယ်ပြောခဲ့ပြီးပြီအဝဆရရယ်ပေါင်းလိုက်တော့
ကာမဝေစရာစေဆိုတာလေးလာခွင့်ရလိုက်တယ်စိတ်ပေါင်း89121ထဲမှာကာမစရဘုံမှာများသောအားဖြင့်ကျင်လည်တတ်ဖြစ်တတ်တဲ့ကာမဝေစရာစိတ်ပေါင်းမင်းများရှိပါသနည်းဟော54ပါဆိုတာပေါ်လာတယ်ဟုတ်ပါလားနောက်တစ်ချက်ရူပက16ဘုံတကယ်ရှိ31မှာကာမ7ဘုံဆိုတာအပယ်4ဘုံဖြစ်တဲ့ငရဲတရစ္ဆန်ပြိတ္တာသူရကယ်တွေရဲ့လူတွေရဲ့နတ်ပြည်6ထပ်ကနတ်တွေဆိုတဲ့အတွက်ကြောင့်ငရဲတရစ္ဆန်ပြိတ္တာသူရကယ်လူနတ်တို့နေထိုင်တာဒီကာမ7ရူပ16နဲ့အရူပ4ပေါက်လိုက်ရင်အဲ့ဒါဒီဗြဟ္မဘုံ20မဟုတ်ဘူးလားဗြဟ္မဘုံပေါင်း20ဒါဆိုရင်အပယ်လေးပုံလူနဲ့ဗြဟ္မာတတ္တဝါတွေဆိုတာပေါ်လာပြီဟုတ်ပြီနော်အဲ့ဒီအထဲမှာတဲ့ဗြဟ္မာပုံပေါင်း20ရှိတဲ့အထဲမှာရူပဗြဟ္မာပုံဆိုတာရူပဆိုတဲ့အတွက်ကြောင့်ရုပ်တွေရှိတယ်အရူပဗြဟ္မာဆိုတဲ့ကအရူပပါဆိုတဲ့ကရူပဆိုသောရုပ်အဆိုတော့မရှိဘူးဆိုဒီအရူပလေးပုံကဗြဟ္မာတိရုပ်လုံးဝမရှိဘူးဆိုတော့ပါရှိမယ်နာရှိမှာပေါ့နံရှိရင်စိတ်ရှိမလားမရှိဘူးလားနံဆိုတာစိတ်နဲ့စေတသိက်ပေါင်းနံခေါ်တယ်နံဆိုတာအာယုံကိုတိတက်တယ်အာယုံကိုညစ်တက်တဲ့သဘာဝကိုနံလို့သုံးတယ်နာမကနေနံဖြစ်သွားတယ်ဒါဆိုရင်အရူပဗြဟ္မာကြီးတွေမှာစိတ်မရှိဘူးလားဒါဆိုရင်အရူပဗြဟ္မာဘုံမှာများသောအားဖြင့်ကြည်လည်တတ်ဖြစ်တတ်တဲ့စိတ်ကိုအရူပဝဆရာစိတ်လို့လေ့လာမယ်စိတ်ပေါင်း89ပါးထဲမှာအရူပဝဆရာစိတ်ပေါင်းစေတ121ထဲလေးလာရင်လေအရူပဝဆရာစိတ်ဆက်နေပါပြောစရာပေါ်လာရူပက16ဘုံနဲ့ရူပ16ဘုံဆိုတော့ဒီဘုံသားတွေမှာရုပ်ရှိရမယ်အဲ့ဒီရုပ်ရှိတဲ့နေရာမှာတဘုံကရုပ်ကြီးတက်တက်ပဲရှိပြီးတော့ကျန်တဲ့15ဘုံကရုပ်လည်းရှိမယ်နာမ်လည်းရှိမယ်ဆိုတော့အခုကျမတို့ကစိတ်ပိုင်းကိုလေ့လာတာဖြစ်တဲ့အတွက်ရုပ်ကြီးတက်တက်ရှိတဲ့ဘုံခြံရင်းခဲ့လိုက်တယ်ဒါဆိုရင်စိတ်ရှိတဲ့ဘုံဒီဘယ်နှဘုံလဲ15ဒါဆိုရင်ရူပ15ဘုံမှာကြည်လည်တတ်ဖြစ်တဲ့စိတ်ကိုရူပဝဆရာစိတ်ပေါင်းဘယ်လောက်ရှိလဲ15ဒါဆိုရင်ဘုံဒီဘယ်နှဘုံလဲ31ရှိတဲ့အထဲမှာစိတ်ရှိတဲ့ဘုံပေါင်းဒီစိတ်ရှိတဲ့ဘုံ30ကိုပြောပါဆိုရင်ကာမက7ရူပအရူပက4ဒီရူပ16ထဲကတဲ့ယုတ်ကြီးတက်တက်ရှိတဲ့ဗြဟ္မာသည်အတိညာတ္တကြီးတဲ့ဟုတ်တယ်လားတိညာဆိုတဲ့တရားအမရှိတဲ့အတွက်ကြောင့်အတိညာတတဝါဖြစ်တဲ့အတွက်ကြောင့်အတိညာတတ္တ။ဒါပါဠိဖြစ်လိုက်တော့အတိညာတ္တအတိညာတ္တဗြဟ္မာကျင်လိုက်ရင်အတိညာတ္တဗြဟ္မာဘုံကျင်လိုက်ရူပဘယ်နှဘုံ15ဘုံ။ဒါဆိုရင်စိတ်ရှိတဲ့31ထဲမှာစိတ်ရှိတဲ့ဘုံပေါင်းပြီ30စိတ်ရှိတဲ့ဘုံ30ကိုကြည့်ရင်ကာမက7အတိညာတ္တကျင်တဲ့ရူပက15အရူပက4ပေါင်းလိုက်ရင်ဘုံပေါင်း30မှာစိတ်ရှိမရှိဘုံ30မှာကာမစရဘုံမှာများသောအဖြစ်ကျင်လည်တတ်ဖြစ်တဲ့စိတ်ကိုရူပ15ဘုံလို့ပဲပြောရတော့မယ်ရူပ15ဘုံမှာကျင်လည်တတ်ဖြစ်တဲ့စိတ်ကိုအရူပ4ဘုံမှာကျင်လည်တတ်ဖြစ်တဲ့စိတ်ကိုသာဝတိခြင်းအဖြစ်အဖျားလေးဆွတ်ဆွတ်ပြီးကြည့်များသောအဖြစ်ကျင်လည်တတ်ဖြစ်တတ်တယ်ဆိုတာပုတ်ဖြတ်ရင်ကာမပေါင်းအဝဆရရူပပေါင်းအရူပပေါင်းဒါဆိုရင်အဝဆရဆိုတာများသောအဖြစ်ကျင်လည်တတ်ဖြစ်တတ်တယ်ဆိုတော့နည်းနည်းချင်းချင်းတော့ကြံတဲ့ဘုံတွေမှာဖြစ်တယ်ဆိုတာရှင်းပြပြီးသွားပြီဒါအတူကောက်ကလေးပဲယူလိုက်တော့ကာမရူပအရူပကာမရူပအရူပဆိုတဲ့ဘုံပေါင်း30တနည်းလောကကြီး3ပါးလုံးမှာကျင်လည်တတ်ဖြစ်တတ်တဲ့စိတ်ကိုဘာလို့သုံးလဲလောကီလို့မသုံးလားဒါဆိုရင်ကာမစိတ်54ရူပစိတ်15အရူပစိတ်12ပေါင်းလိုက်ရင်80နဲ့အဲ့ဒီ81ပါးဒီကာမရူပအရူပလောက3ပါးမှာကျင်လည်တတ်ဖြစ်တတ်တဲ့စိတ်ဖြစ်တဲ့အတွက်ကြောင့်ဘာလို့သုံးလဲလောကီဆိုလို့ရှိရင်လောက3ပါးလဲမှာဒါကြောင့်လောကသုံးပါးကျင်လည်တဲ့စိတ်တွေမှာကြည့်အဝဆရ3ခုပေါင်းလားမပေါင်းလားဒါဆိုရင်လောကထဲမှာစန့်ကျင်ပဲဆိုအမြဲတွင်တွဲစမြဲဟုတ်တယ်နော်မှောင်တာရှိရင်လေးနာရှိမယ်မဲတာရှိရင်ဖြူတာရှိမယ်ကျင်လည်တာရှိရင်မကျင်လည်ပဲထွက်မြောက်တာရောမရှိဘူးလားဒါဆိုရင်
kama rupa arupa loka doma le rao loki lo toyi loka doma ga lut myaw da tani bong tong siti ga thwet myaw twa la o ma siu la da so yi loka doma le da si yi loka doma ga lut da o pyo bo lo la ma lo la le da pyo pi lut da pyo ma pi pye song ne atwe loka doma ga lut myaw de sait ko logoutara sait lo the pyo wa ro me da so yi tattawa ro ye phi ya ti ya re ko bong thana re ko pali lo bhumi lo taw ne tattawa ro ye phi ya ti ya bong thana di apya a phi bena khu khwe lo ya le so thong ma khwe lo ya kama bong rupa bong arupa bong sait de ko le la de twae chao kama bong ma jin le ba de phit ba de rupa bong ma jin le tat phit tat ba de arupa bong ma jin le tat phit tat ba de lo we phan lai jaw thong myo thwat la จิเลราပြောပြီးလွတ်မြောက်တာပြောဖို့လိုလားမလိုလွတ်မြောက်တာပါပြောမှပြည့်စုံသွားတဲ့အတွေ့တဲ့စိတ်တွေကိုဘုံဌာနအားဖြင့်ဝေဖန်ပြရင်တဲ့ဘုံဌာနအားဖြင့်ဝေဖြတ်ဖန်ရင်ကာမဝဆရာစေရူပဝဆရာစေအရူပဝဆရာစိတ်ရဲ့လို့ပြောယုံမြန်းနဲ့မပြီးပဲနဲ့လောကရဲ့လေရာပြောပြီးလောဘုံဌာနမှာလေရာပြောပြီးဘုံဌာနကလွတ်မြောက်တာထွက်မြောက်တာရောပြောဖို့လိုမလို့ဒါဆိုရင်ပြီးပြည့်စုံဖို့စိတ်တွေကိုဘယ်နှပိုင်းပိုင်းပြရမလဲ၄ပိုင်းပိုင်းမှပြည့်စုံတဲ့အတွက်ကြောင့်အဘိဓမ္မာစကားမှာအများအပြားဆိုတဲ့စကားလုံးသုံးတယ်အများအပြားအများအပြားသုံးကြတယ်ရှေးတုန်းကအခုခေတ်ကျတော့ဘုံဌာနတွေအပြည့်ကျေလည်တဲ့ဖြစ်တဲ့စိတ်တွေရောလွမြောက်တဲ့စိတ်တွေရောဆိုပြီးတော့အများအပြည့်ခွဲပြရတယ်။များသောအပြည့်ခွဲပြရတယ်။ဒါကိုရှေးတုန်းကကြတော့အပြားအပြည့်ဝေဖန်တယ်လို့သုံးကြတယ်။ဟုတ်ပြီနော်ရှေးစကားလေးရဲ့ဒါကြောင့်ဘုံဌာနအပြည့်ကျေလည်တဲ့ဖြစ်တဲ့စိတ်တွေကိုအပြားအပြည့်ဝေဖန်တယ်။အပြားအပြည့်ဝေဖန်တယ်။အဘိဓမ္မာစကားလုံးကိုသုံးရင်ဝေဖန်နေဝေဖန်ပြပါလို့တောင်းရင်ဝေဖန်ပြပါဆိုရင်ခွဲဝေပေးလိုက်ရတယ်ဒါဆိုရင်တတဝါတို့မှာဖြစ်တဲ့စိတ်တွေကိုဘုံဌာနအပြားအဖြစ်ဝေဖန်ပြပါလို့ပြောရင်ကာမစတဘုံမှာကျင်လေဓာတ်ဖြစ်တဲ့စိတ်ကိုကာမဝဆရာစေဘုံဌာနအပြားအဖြစ်ဝေဖန်တာမဟုတ်ဘူးလားဒါဆိုရင်ဘုံဌာနအပြားအဖြစ်ဝေဖန်ရင်ကာမစတဘုံမှာကျင်လေဓာတ်ဖြစ်တဲ့စိတ်ကိုရူပ16ဘုံလို့ပြောရင်မှားတော့မှာပေါ့15ဘုံပဲပြောရမယ်တဘုံကစိတ်လုံးဝမရှိတဲ့ပြောသူချန်လိုက်ရူပ15ဘုံမှာကျင်လည်တတ်ဖြစ်တဲ့စိတ်ကိုအရူပ4ဘုံမှာကျင်လည်တတ်ဖြစ်တဲ့စိတ်ကိုဒါဆိုရင်ဘုံဌာနအပြားဖြင့်ဝေဖန်ရင်ဘုံ3မျိုးပဲပေါ်လာမယ်3မျိုးလောက်နဲ့လောကကြီးမှာမှောင်တာပဲရှိပြီးတော့လင်းတာမရှိပဲဖြစ်တော့မယ်ပြည့်စုံအောင်ဘာပြောရလဲကျင်လေတာရှိလွမြောက်စေတဲ့စိတ်လည်းရှိတယ်။ဒါဆိုရင်ကျင်လေစေတဲ့အလုပ်ကျင်လေစေတဲ့စိတ်ထက်လွမြောက်သွားတဲ့စိတ်ဒီညစ်မြန်မလားမညစ်မြန်ဘူးလားညစ်မြန်တဲ့အတွက်ကြောင့်လောက3ပါးလဲစေတဲ့လောကီစိတ်တွေထက်ပါလွန်ညစ်မြန်တဲ့စိတ်ကိုလည်းလောကဥဒ္ဒရာလို့သုံးတယ်။သင်ရှင်းခဲ့ပြီးပြီ။လောကဥဒ္ဒရာဆိုဒီမှာလောက3ပါးကလွမြောက်ရင်လဲလောကဥဒ္ဒရာလောက3ပါးထက်ပါလွန်ညစ်မြန်ရင်လဲလောကုတ္တရာဥတ္တရာဆိုတဲ့အဓိပ္ပာယ်လောကနဲ့ဥတ္တရာပေါင်းရင်ဘာလဲလောကုတ္တရာဒါဆိုရင်လောကထက်ဥတ္တရာဆိုတဲ့စကလုံးပါရင်ဥတ္တရာဆိုတဲ့စကလုံးသည်တာလွန်တာကိုလည်းဥတ္တရာလွတ်မြောက်တာကိုလည်းဥတ္တရာတာလွန်မြင့်မြန်ရင်လည်းဥတ္တရာထွက်မြောက်သွားရင်လည်းဒါဆိုရင်လောကရဲ့လယ်မယ်ဆိုပါဆိုအပယ်လေးဘုံရောက်နေရင်လည်းယုတ်နံခန္ဓာတွေဘဝဖြစ်တယ်ဆိုတဲ့ကမွေးခြင်းနဲ့သေခြင်းကြားမွေးပြီးရင်ဘရောမှမသေးရရင်ကောင်းမလားမကောင်းလားခုကမွေးပြီးရင်မလွဲမသွေလူဖြစ်မွေးရင်လည်းလူသေးသေးရမယ်နတ်ဖြစ်မွေးရင်လည်းနတ်သေးသေးရမယ်တိရိစ္ဆာန်ဖြစ်မွေးရင်လည်းကြိတ်တာဖြစ်မွေးခံရင်လည်းကြိတ်တာသေးသေးရမယ်ဆိုတော့မွေးပြီးရင်သေရတယ်ဆိုတဲ့ကဒါသည်ညံ့ညံ့သလားယုံညံ့သလားယုံညံ့နေတာပဲမမောเสียဖက်တွယ်เสียဘာမှမရှိဘူးဒါကြောင့်လောကကလွတ်မြောက်စေတဲ့အလုံမျိုးလဲရှိသေးတယ်လို့ကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားညွှန်ပြတယ်လောကကလွတ်မြောက်စေတဲ့စိတ်ကို
လောကုတ္တရာစိတ်လောကုတ္တရာစိတ်ကိုလေ့လာရင်လောကုတ္တရာစိတ်သည်အကြီးအပြည့်ရှင်းအကျယ်အပြည့်အကျယ်အပြည့်မောင်ပြောလောကုတ္တရာစိတ်သည်အကြီးအပြည့်အကျယ်အပြည့်40ရှိသေးတယ်လို့ကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားထောက်ပြတယ်လောကုတ္တရာစိတ်အကျဉ်း၈ကိုကြည့်ရင်စိတ်အကျဉ်း၈ကိုနှစ်စားပဲပြောရမယ်လောကုတ္တရာကုသိုလ်စိတ်အကျဉ်း၄ရဲ့လောကုတ္တရာဝိဘက်စိတ်အကျဉ်း၄ရဲ့လောကုတ္တရာကုသိုလ်စိတ်အကျဉ်း20ရဲ့လောကုတ္တရာဝိဘက်စိတ်အကျဉ်း20ရဲ့လို့လောကုတ္တရာစိတ်ရဲ့လို့ပြောရင်ကုသိုလ်နဲ့ဝိဘက်နှစ်မျိုးပဲရှိတယ်နော်တဲ့ကုသိုလ်ဆိုတာကောင်းတဲ့သဘောအပြစ်ကင်းတဲ့သဘောကောင်းကျိုးတွေကိုဖြစ်စေကုသိုလ်ဟုတ်သလားပြောခဲ့ပြီးပြီဟုတ်ပြီနော်ကုသိုလ်ဆိုသည်မှာကုဟုဆိုအပ်သောဆဲဆိုအပ်ယွန်းရှာအပ်သောအကုသို့တရားများကိုတလဖယ်ရှားတတ်တယ်ဒါကြောင့်ကုတလကုသို့ဆိုသည်မှာအကုသို့ကိုပယ်တတ်တယ်ဟုတ်ပြီနော်ဒါကြောင့်ကုသို့တွေဘာကြောင့်လှုပ်လဲလို့ပြောရင်အကုသို့တွေပယ်ခြင်းလို့ကုသို့တွေလှုပ်တာကုသို့အကျိုးတွေရခြင်းလို့ဆိုဒီကုသို့သည်နောက်သင်ရတော့မယ်အစစ်နိုင်သောကုသို့ဖြစ်သွားတယ်ကုသို့လုံနေကြတာဒါနကုသို့သီလကုသို့တမထကုသိုလ်ဝိပဿနာကုသိုလ်ကုသိုလ်အဆင့်ဒီ40သွားတယ်ဗုဒ္ဓဘာသာဝင်များပြုလုပ်ရမယ့်ကုသိုလ်အဆင့်ဒီ40ဒါနာကုသိုလ်အဆင့်နေသေးတယ်သီလကုသိုလ်အဆင့်မြင့်လာပြီတမထကုသိုလ်ပို၍မြင့်လာပြီဝိပဿနာကုသိုလ်အမြင့်ဆုံးပဲအဲ့ဒီကုသိုလ်40နေသည်ဘာလို့လောက်ရလဲဆိုရင်ဟလာအကုသိုလ်ဒီဟူသောတရားများကိုတလဖယ်ရှားခြင်းလို့လုပ်ရင်အဲ့ဒီကုသိုလ်ဒီအစစ်မြင်တော်ကုသိုလ်ဖြစ်သွားပြီ။ဒါကြောင့်ဒါနပြုတာအကုသိုလ်ပယ်ခြင်းလို့သီလစောင့်တည်တာအကုသိုလ်ပယ်ခြင်းလို့တမထဘာဝနာတွေလုပ်တာအကုသိုလ်ပယ်ခြင်းလို့ဝိပဿနာဘာဝနာလုပ်တာအကုသိုလ်ပယ်ခြင်းလို့ဆိုရင်အဲ့ဒီကုသိုလ်သည်အစစ်မြင်တော်ကုသိုလ်။ဒါကြောင့်ကျေးဇူးတော်ရှင်မြတ်စွာဘုရားမပွင့်ခင်ကလည်းတတဝါတွေသည်ကောင်းမှုတွေထင်ပြီးတော့ကုသိုလ်လုပ်တယ်ကိုလှုပ်လားမလှုပ်ခဲ့ဘူးလား။ဖျားရှင်မပွင့်လဲကုသိုလ်တွေလို့ထင်ပြီးတော့ကောင်းမှုထင်ပြီးလုပ်ပေမဲ့တခါတလေကောင်းမှုထင်ပြီးလှုပ်တာဒီမကောင်းမှုဖြစ်နေတာရောမရှိတတ်ဘူးလားဒါကြောင့်ငါတို့မှာတန်တရာကလွတ်မြောက်ဖို့တတဝါရရဲ့လေချောင်းသွေးနဲ့ရင့်နှက်ကြီးကိုပူဇော်ရင်ကောင်းမှာပဲလို့ထင်ပြီးတော့ကောင်းမှုအနေနဲ့ရင့်နှက်တွေပူဇော်တာရောမရှိခဲ့ဘူးလားတကယ်ဒီကောင်းမှုထင်ပြီးတော့လှုပ်ကြတယ်တကယ်တော့ကောင်းလားမကောင်းလားမကောင်းဘူးဟုတ်တယ်လားတခါတလေမကောင်းမှုတွေထင်ပြီးတော့ရှောင်နေကြတယ်တခါလေဒီမကောင်းမှုတွေရှောင်နေတာဒီကုသိုလ်ဖြစ်နေတာတွေရောမရှိနေတတ်ဘူးလားဒါကြောင့်ဖျားရှင်တော်မပွင့်ပေါ်လေလူတော်အများဆိုညံရှိကြတယ်လူတော်တွေစိတ်ကောင်းထားကြတယ်တဲ့ဒါပေမဲ့ဤကားကုသိုလ်အကုသိုလ်တွေခွဲကြမသိတဲ့အတွေ့ထိုးထိုးဘုံဘဝတွေရောများခဲ့ရလားမများခဲ့အကုသိုလ်တွေလုပ်တဲ့အတွေ့အပယ်လေးဘုံဌာနကြီးပေါ်လာတာဘယ်ပြမဘယ်နဲ့ဘယ်တကိုးရှင်ဘယ်မိုးနဲ့မင်းကြီးကမှသွားဖန်ဆင်းထားတာမဟုတ်အပယ်လေးပုံစံသတ္တဝါတွေပြုတ်ခဲ့တဲ့အကုသိုလ်ကံကြောင့်ကာမတုဂရီ9ပုံဆိုတဲ့လူပြည်နဲ့နတ်ပြည်6ထက်ကကာမကုသိုလ်ကြောင့်မဟာကုသိုလ်ကြောင့်ကာမတုဂရီ9ပုံပေါ်လာရတယ်ရူပကုသိုလ်5ပါးကြောင့်ရူပ16ပုံပေါ်လာရတယ်အရူပကုသိုလ်4ပါးကြောင့်အရူပ4ပုံ32ပုံဌာနဆိုတာကုသိုလ်နဲ့အကုသိုလ်ကြောင့်အကုသိုလ်ကြောင့်ပေါ်တာ4ပုံအပယ်4ပုံကာမကုသိုလ်ကြောင့်ကာမတုဂရီ9ပုံဟုတ်လားရူပကုသိုလ်ကြောင့်ရူပ16ပုံအရူပကုသိုလ်ကြောင့်အရူပ4ပုံဆိုရင်လောကီကုသိုလ်19ကြောင့်တုဂရီ28ပုံဟုတ်လားအကုသိုလ်ကြောင့်ဒုဂရီ4ပုံဘုံ31ပေါ်တာကုသိုလ်လောကီကုသိုလ်အကုသိုလ်တွေထဲမှာပါသွားလားမပါသွားဘူးလားဒါကြောင့်ဤကားကုသိုလ်အကုသိုလ်နှင့်ထိုထိုဘုံဘဝမတိယညာလာအပြည့်တွေဟုတ်လားမဟုတ်ဘူးလားအကုသိုလ်တွေလုပ်ရင်ဒါဒီကောင်းတဲ့ဘုံဌာနတွေရောက်မှာပဲလို့လူစင်စစ်ကြီးဖြစ်ပါရဲ့နဲ့ဝတ်ကျွေးတွေပြေးသွားအောင်နောင်ဘဝအပေမကြအောင်ဆိုတဲ့ရည်ရွယ်ချက်နဲ့ဒီဘဝပဲကျွေးတွေဆက်ကြမယ်ဆိုလူစင်စစ်ကြီးဖြစ်ပါရဲ့နဲ့နွားလိုနေကြတယ်နွားအချင်းကျင့်ကြတယ်နွားလေးနွားအချင်းနေကျင်ကြတယ်လူစင်စစ်ဖြစ်ပါရဲ့နဲ့ခွေးတို့ရဲ့အချင်းခွေးတို့ရဲ့အလေးတွေနေကြတယ်အဲ့ဒါကိုအလေးကိုဝတအချင်းကိုတီလ
他讲提拉的啊，今年我这阿里的那里了，提拉我这三路表来着，提拉不达撇多嘞，提拉不达说啦，暖季可以今年今年，但是呀个老鸟新结的路有啥差别了？老是自己撇把爷呢，暖季今年可以今年，哎啥的，但是呀个都是天苗天差的路，路不哇干那边了，暖不哇亏不哇的没有着啦。要拉的啥？培养性不拉咯？培养性来才做嘛嘞？暖静静的不白鸡的，亏静静的不白鸡的，谁给拉么？谁给了？谁给比如暖静静的不白鸡啊嘞？都那有住嘞特别的高尚的要嘛？都啊暖路为你家嘞？亏静静的路啊嘞？亏高尚的亏静路呗？亏的为么为的路？都来为么为乎？亏的暖的里边多的路？都来里边多嘞？暖说啦，就是嘞，阿里路啊，就么是咯？就住嘞呢？好的啦，啊，没么事，家咯，就嘞有看嘛，吃不着，那我们追浪吃嘞，亏路里嘞，亏里路外里边多嘞，亏里路外少也少嘞，暖里路外热嘞，暖里啊，啥啥比什么变的路，都说嘞什么变比热嘞，都说也有啥这个，比如路不弯嘛，阿古多里西他伊，提阿古多里叫阿罗的，么来么对，暖里来偏来呢，亏里来偏，然后对比嘛，暖不亏不了，没有钱不，暖偏谁么？亏边谁的？阿古都干会追的是，提不完嘛，暖路呢，亏路呢，这阿边，但这样个路面新建没，他高木就枯萎了，有啥比如暖进进家的，亏进进家，但你暖进进的不罢也，亏进进的不罢也，那要送来的钱家咯，那谁家的？都这样，但这样个路面新建的时候，都给你捧不完，要谁来呢？那不着嘛，阿白没着。暖季今年多嘞，都这么家无所谓了，人家空家人嘞，那从今日老些面耍边，提前嘛半年家嘞，特别咩，人喊你搞的嘛事，别人还没得急嘞，多没家么说，皮鞋是没嘞看家了，面耍皮鞋，冬天等等没没不打嘞，那从皮有对劲喏，暖季今年多啊，得落叶暖不哇要奶奶，亏季今年多嘞，亏不哇为要奶奶，但你呀个路面新节目。没媳妇，他说都是老年了，高木路天朝了没天朝了，没高木骗你的，好比喏，他讲，阿里路今年最早都是天朝的路，地高木啊，都个地方要嘛了，白有价嘛了。他说阿古都老年白地方小没，古都老年都个地方呢多没事了，皮鞋个牛奶了嘛，好不？都干耶，阿周边多么多好了，他的尼亚嘛，他干嘛尼亚嘛？他讲，伊个古都阿古都呢，偷偷摸摸啊。没对呀，娘啦不的，培养性呢不能吃嘛，好婆娘家你得呀着，一个骨头阿骨头呢，偷偷摸摸啊，对家呀娘啦接受呗，培养性不能拿着，帮他那里第六系列都是的帮忙，系列啥嘞？第五没有啦，都是的帮他那说啦，白别嘛白白的弄呢，白的高兴你干嘛？盘地他那么好呢，大家话阿娘表妹妈都。古都阿古都，干你叫哪里？帮他那包啊啦，冇啦。给帮他那里嘛，白里包是内嘛的。路的啥？路啊，白里包呢？你的路的啥？那个你的那的啥？别嘛个是念多嘞。白帮他那么说，每件呢对件，不滴单的呢啥的，不滴单的呢素的，啥的呢没人呐，细的来着讲，没面面糊的。老家的来了细的路，老家个路道细那么细了。细节真难抓着，这马路细的啊，公路口真难看嘛。细的违判人，碰他那奈，撇到细的个啊，别别违判人，干嘛如巴啊如巴说，都是这部来啦别的路，都是这部啊路大吧别嘛别走啦嘛别走啦，他叫碰他那个巴里路不明，啊别啊别违判他个别的，啥啊别真别来的。啊，这边哟，地底有个啊，比表皮来的，好比喏，不米白渣路对里面，我们哩不米白渣，都罗比的妈妈嘞，不米白渣，都罗基妈嘞，不米白渣么修啦？啊，你说呀嘛，石龙猫哩得奥喏，天皮着，都也嘞白渣个，石龙猫妈哩嘞路，谁他妈皮带都要洗啦咯，没表渣，这马路对个嘞白渣个。你拉给嘞，不米白搭的，把来拆呢，没白有啦。啊，可外婆嘛，也来搭个，把工白一片没有啦。后来，咱们说找你嘛，如把白搭，把马子干呢，外表面如把
beda. Apa lima dah lupa tu? Tergelar. Juba beda lupa mana? Ruba beda lupa mana? Dadu beda. Roka beda. Tata beda. Siwa beda. Siapa lah? Bumi beda. Siapa lah? Bumi beda. Jinya ya soin. Jauh de, miri, dariu lila, lam lila. Ini malay bumi beda. Aku biri mati ni lada dole bumi beda. Dodo selalu mau ni lama macu. Hobi no, homa ga bumi ga bongtanau mabiau. Bumi sore mahabtuwi miji na. Bumi sodo mahabatawi mnyejina si ato tayan zada data turi lillare pinya yego bumi beda lo maso la. Aku jamaru dwime bumi ga bong tana. Homa dwire beda balichai ne beda di pinya yego yue di bago ne beda apyago solo di. Hobi no, tajang bago ne beda di apya api wipanji. Balachai ne beda di pinya ye, hobi no, tajang dadu beda so ye, dadde go, wipane pinya ye, roka beda, apine go, wipane pinya ye, hobi la, tata beda, tatawari go, wipane pinya ye, ziwa beda, atate ne pata biro, wipane pinya ye, hobi ho la, hobi no, seita beda, seite ne li la la riyo, mishu la, Kerana hari ini tu ada beda di balai China beda, pinya ya di solo re. Kerana beda bede, hoda lah pinya ya gu solo re. Abide mama tu ada beda ro di bagong bepi bare beda sura apya. Aku kau senggol ga. Tada waru nai kita dosaiko bontana apya apa? Wepan balu biar. Bautana abhyabhi vipamasa zhagalong shayji di nyamalu bada bhyana. Tao pali zhagalong ne bhyoyin lelong ne kaysa bhyoyin. Bhumi beda abhyabhi vipamalu bhyoyin. Bhumi beda zhagalong polai da ne. Tamame shiru saite ma. Bautana abhyabhi vipamde lu diyame. Shema la shi. Tatsu yin. Tatawaru ma pita to saigo. Bautana abhyabhi vipamasa yin. Say, ammi benamyo ne pshima bjezom le, lemyo ne pshima bjezom ame, adi lemyo di bari vale, kama wasara se, chanaru samiwari pshibi so ye, samiwari meko ne, pariyati, no, chanaru sape ban pnyaswa pyaya, so ma di yaro regu, li la jare, te yu jare, Jemma jara di pari yaddi phibare. Pari yaddi binyan yema di binyan ro di loka re lezi ra re u te ma moutovu. Loka ga lumyao te thi ten ame. Da jang kut teni re bhir ma ro ba ro di loko tara binyan thi yue re. Loko tara di yue yin loki o pa ma ba. Pa re. Jemma ro loka ma kut teni jare binyan ro di dhabo wa da sa wun ni ye. Nithang yi dwe, tini re dwe jau. Dabba wada, ni yi dwe, tini re dwe, ala loki tete. Loki rao ma piensong la so, ni yi ve pa me, te yi pa ye la. Te yi piensi ni sua jau ni ma pa ma tingguin. Ma shi ke yao, ni yi ma ma, wong wa biro ka la bu we, te ya la mo bu la. Asa wa wa sa ya me, awo gong gong we ya me, asin dam yin yin ni ya me so, loki tete pe. Logi tete mama niye we pare teye. Chamaru jesu roshi miya swabhyaya teyaro di. Logo drati jiwe la me jiwe ula. Logo drati jiwe la jau logare jile rario pama la ma pa ula. Logare ma leyine we lu aum chusa doya me. Leyine we mimya de sini pshitwa aum chusa am la ma chusa. Ta jau dipye nyaya di logi la logo drala. Loka ka lute di ne tenya wabi sore ka loka ka lumya bo so ne ne zima le apie kimbo lomlo. Loka ka lupo sora loko dara akudo sa mishi. Loko dara kudo re ti paam lama bao la. Kudo sora achang
Vipassara, ajo, logodara, ajaoni loi, logodara, luchi ajo yamaya. Rajan logodara kudoga meso in logodara vipaka poe. Rajan chamaro boda bada miyaye. Pandai di meso do, po so do, me po, ne ban uti, yue lam yue la. Rajan su down arama, me deya, po deya, ne ban deyago, nyama biwa valu e. Kazoe mepo ne ban lobyoe, mesura, de chamo. Lokaga lumiao jang kuduri. Lokaga lumiao jang kudu wa sore dreja. Kudu lejanga shawa mala agudu lejanga shawa ma. Kaja loko dra de yama bedoma agudu mabao. Kudu so di ma agudu go pe ma pide dreja. Kama se te ma bare kudu gale agudu pe mlama beula. Rubare ma bare kudu gale agudu pe amave. Arubare ma bare kudu gale. Agudo go bedwa bedwa yine logo de ragudo ja eri agudo di gondwa lime gondwa on belay nine swanye tadi shirao amibya bere lutone jamaro gama gudo wa agudo be tekanawe be nine rao salo bion didinga lutone rubane arubare ma bare gudo wa zangudo pide dreja agudo atoja ja wigwa belay nine zangwinzani rezo anezo hala na yine paimiro winzalo yari. Amyazo jamaro lubo so kwane yen lolo asama sabene dita ayone ne ne de sangudone ne gwenshire. Piama yire so yen kabane chibi sane nira. Kabane chibi agudore mapiang agu di zangudua ruba rubasure zangudua tata nene. Tajan ato ja ja bekwa nene. Kama gudua dadinga de canali we pe nene. Ruba aruba gudua ato ja ja pe nene. Ato ja ja bena in dole zan swan yi yo doan bian pshim lama pshifu la. Jamaru gama gudu dhringa bere to ja jan bian pshim. Men su re logodara gudu wa amibya bena in mega bebi re agudu bian pshifu tong san mashi re dre agudu re si ni de yue bwa dan de ya o na de doka re la ja li me. Raja agudu go bena in bo gudu lo am lam lo wa wla. Raja gudu la su re saka lo wang gudu pshide. Kuso di ma se so a yun sha a to agudu de ya miao kulu to ne tala sura pe sha me raja kutala kudu loda papi bule luba wa neba wa biema wa jao bose di kudu di a sine di re kudu loda loda agudu go pe boso ba a sine la ma miuna di a sine no kudu gama da sine da si ni da re ni yue Logo the rati, yaumia, that's a boomy beda, a pia apti, say dego, whip her ma so ye, logi say domuri, maca, logo the ra, say ba, whip her yam, say me, benemu. That's why down nale on David and Drebia, Bobby, Pete, Dre, Tama, me, swim, yaga, Sammy, when me gondolaga, Briadi, Sari, Lilari, a kama dolaga. Sami we me go ni ma. Se de go bong ta na bia mi wipa ma lo shi liya tui bia ma me ba. Jama me shi ru bu mi be ta a pi se do go wipa ma da ve la li me. Da zui bu mi be ta se sa ka li lo mien lai da ne se mi ben ne miu pi ya me. Ba se de ba le. Le miu pi ya me. Se shi se go di ya ne se di te we. Kama was rasi di bene bawe bame. Ruba was rasi bang. Aruba was rasi bang. Lo go the rasi bang. A ji shi a ji. Kazu say ji say ji shi da. Kama say mama shi. Ruba say mama shi. Aruba say mama shi. Kama ruba aruba say di ma say ji say ji mashi so rao. Pound your lido. Lo gi say ma ji ji mashi. A ji ji shi da. Lo go the rasi. Hoda da zang. Logo the ra di se don't you di logi se bang lai shi se di logi se shi se di te ma logo the ra se jin shi ba te lai yin se jin shi se gu pi ya li logi se shi se di te ma logo the ra se jin li se te do se jin di an zi ra chang se a jin shi se gu se a jin di an se di gu pi ya la logi se chang la logo the ra se chang la biu yi Dale tinggal bidua bi, nale bi no. Rasu ini cuma ru digene tizeh jena bumi beda sura segala mnye semi lemu piye ame sa tita ame.
अरे सही मी माले शीरे सही को शीरे पिया में मशी मशी बुलो पिया में हो भी ना मशी बुलो पिया ले मैं पे हो भी ना शीरा ले ये ये भी लो मशी डाले मैं पे मैं याँ अरे जमा में सुई मैं जमा मेरो में मेगों ने ना सही ठाउं लाई में ये ने मेगो को देखा ना सही भैया मेर ले ऐसा ना सही ठाउं में ना कामाजे आजे लेबा गो मेगों आधार कामाजे आजे लेबा गो भूमि बेरा आपने विपन्न मा मेगों डाबे कामाजे आजे लेबा गो भूमि बेरा आपने विपन्न मा सुन कामाजे आजे लेबा गो सही मी लेमियो ने पिया मला में पिया वाला के पिया जो कामाजे आजे लेबा मा कामावसरा से शिवे ला कामाजे आजे लेबा दे मा कामा सही बांग कामा वसरा सही बांग बलाव वैसी ले मेरा गोगा कामा सही आजे लेबा गोलो में द्वारे कामा सही आजे लेबा गो बापी विपन में तारे ओ पाप्या मामू डागुआ को जिया रो राजा कामा सही आजे लेबा दे मा कामा वसरा सही रूपा वसरा सही आजे ले दे मा आजे ले पावा भी ले हो भी ला रूपा वसरा से मशी राव मशी लो ये मैं पे दीपो को तीरे लो जुसाबी रूपा वसरा से मशी लोगों अरूपा वसरा से ले लोगों दराजे ले मशी मेगों ना बामेरा ले कामाजे ना ताजो ये पीरे बोझेंगा पीड़ा भी सोये जमारो भूमि बेरा आप ही विपन्न मालू बियोरे जो जाऊँगा सेमी लेमियो बाया में पीलो से बांग बांग लाइजे ने मेगों आ भामी था लाले ताजो ये बांग कामाजे नाजे लीवा अरे लो ये ना ये सेमा पी बारे हो भी ना सेमा डीडी यारे के ताजो कह दे ला मैं कहूँ ना देखा ना था मैं कामाजे नाजे लीवा गो प्यान्जो में ना भूमि वेरा आप ही विपन्न मा नाउ मेगों लामे महेगो से बांग ब्लाउसी वाले महेगो से नसे कुने बाखो भूमि वेदा आपी विपन्न मालु लावी हो भी नो लाये महेगो से गो दोषिया या में सा से गतिया में विपन्न या मा भूमि वेदा सो से मी लेमियो बाम ला मा बाव ला राजा ये फिगा हो ये या में राजा इनको जमा रोगा प्यान बाव ये भाषिया माले बाम प्यान बाव ये भाषे पिया में ताजो ये बांग ने या माँ महेगो से नसे कुन्न बापिया हो भी नो विपन्न या माँ बा आपी भूमि मेरा सो से मी बने मियो ताजो ये को से गु आयों ठेठा गुसो लुड़े या ने विसो पेजी में महेगो से नसे कुन्न बारे माँ कामा वसरा से मशी महेगो से नसे कुन्न बारे माँ रूबा वसरा से अरूबा वसरा से लोगों द्वारा से यहाँ बांग बांग महेगो से अच्छे कायम लाम कायम बेगा लूने अच्छे डाइसे लूदे ला मतलब को कोन्यां ये को ले ला युवा में यावी ना महेगों तो कु लारो में के लोगी से सिसे डबा गो भूमि बेड़ा अप्या आपने विपन्न मालू मेगों लाए ताजो ये प्यान बांग ये भाषे पिया में लोगी से डीपी प्यान का या में प्यान बांग ये सिसे डिगोशी ने या में के ताजो ये लोगी से सिसे डबा गो भूमि बेड़ा अप्या आपने विपन्न ये से गो में था लोगी से सिसे डबा रे मा कामा वसरा से रूपा वसरा से सनावा बांग लोगी से खेला अरा बीर मात तयो पे तयो को जमा दे बेरी ने ट्रेवी मम्मी दुआं बियो बीरा डीडी लाइन आयने के मेगों प्यां ओ में
四二斤，十三锅巴锅，给四米零六二片，微盘吗？给微盘几啊？四斤十三锅巴，不过是说变包银八片啊没？变包银，没工当变银了，包四二斤，老几啊没？给四斤十三锅巴嘛，干嘛我是拉四？ 卢巴乌斯拉塞，三八，三八乌斯拉塞，三八，罗布拉塞，七十八，八，七十八，没米多嘞喏，美国的加拿大欧美，哪个靠微盘嘛个？怎么没水面？罗古德拉塞，一节二十个，罗古德拉塞，一节二十个。 不米味道阿片，微盘嘛，所以变包银八百四也没，没事，该微盘咋说？三米外嘛片，你挨个东差都没有喏，估计嘛，这嘛没事，软断的咯，这嘛那个没耐来呀路。 这嘛，伊来的，三米外在呀，是阿妈表的路都来东差没，没路来喏，没事没事，为伊没，他说这嘛，咪要伊来比，干嘛我是拉谁？卢巴我是拉谁？阿卢巴我是拉谁？老高的拉谁？八，没事，改过来，下来喏，给，那我没工老没，给，那我没工阿爸妈没要，阿妈伊来没，这嘛没事罗，皮皮罗喏，这嘛，他妈过来没差没。 给，对吗？八，阿本纳西，超十块。给，他说美国的票被包没？阿本纳西超十块呢？八个，不米被他阿片微盘嘛？是个 idea 个，阿本纳西超十块算，美国呢十块耶？老高借二十包呢？这 idea 我过包不了嘛？包了。给，票价是干嘛？我是拉西，卢巴我是拉西。 好，阿本纳西，看对啦，他说你跟你点来着，不米贝塔，点米多阿比，好比喏，不米贝塔是个代表几把哦，不阿比阿片，不阿比阿片，维潘那个不米贝塔，好比喏，那个古嘞，谁的个，谁说个的啊？那谁的个嘞？阿牛阿萨回来找咩嘞？ 阿牛阿萨，阿牛苏拉的母婴个苏罗嘞，阿牛个巴里鲁萨的罗东，阿牛个萨的，谁的个嘞？阿牛奶奶母婴阿牛奶奶就来打个，怎么说？好啦，你来来看嘛，谁的个？阿牛萨的奶奶你来来看。 麦高呢？阿皮西的阿苗哥阿古德拉阿古多西罗东呢？谁的嘛？麦高呢？阿皮西的阿苗哥阿古多西，高诺西高诺阿皮吉诺西哥，古多西。麦高诺阿皮西多麦高九个皮西的阿古多高那阿皮吉那高九个皮西的。 他说：“阿古多呢？古多的阿古多啊，没讲究撇色的。古多个讲究个撇色的，说那个古多呢？阿古多说，阿讲的不稀烂，少了。都罗的把我撇色嘛？阿九那个撇色么子？阿古多讲要古多讲要撇烂么？阿九这个巴里罗，尾巴个喏。” 没读出家的阿九那个白色的个尾巴个尾巴了，懂没？古多呢阿古多说了，读了，读了。没读阿古多说没讲过，阿别写的没讲究撇写的。古多说了讲呢阿别给呢讲究个撇写的，这叫古多呢阿古多的读了，没读不出家的个尾。 没读出家的八个，阿九那个白色的，叫尾八个。大家没读出家的阿九这个
We be say hobby no. That's why Agudo Kudo di Macaune Amyogo Agudo Kano Amyogo Kudo Agudo Ruye Achogo We be Agudo Kudo We be so be a Tomio Pola Yami Hobby no Kunale Tomio Mola Eri Tomio Ma Agudo ne Kudo di Achao We be di Acho Tazo Achao si A Joshi me, sorry, Logama, a Joshi, a Joshi, a Jong, a Joga, Luda, le Boaron. Logarema, Lera, she, Logaga, Luda, she the loo, a Jong, a Joshi, Jongju, Luda, or Boam, Lama Boa. Yes, up here, a day are ready. Two carta, two a bong, a carta, two gondo, a carta, go in it, Jizone, Belule, Sa. A lay, a so, toma, a so, gong jingo, ne, piezo now, tu e kata, tua kata, tua kata, lutome, tua kato, baga, weta, demo, tabula, baga, weta, mieso, aviasi, guromia, demo, hocha, do diaman, the miadi, tua kato, a sa, a lay, a so, gong jingo, ne, piezo, lera, bian, luta, bian, a chong jo bian, chong jo lutao, Hama Bizola, my Bizola. A Jowsi, a Joshi, a Tawara, Ibe, a Jowjo, a Jowjo, Duamamo. A Jowjoshi, Jowjo Luda, Lesia. Lera, she Luda, she am. Muira, she Benetira, she am. Sandy, Beb Yomali. Muira, she Mamuira, she am. Abo Benetira, she has only Dabu ni Duamabo. Muira, she Mamuira, she am. Ora, she. Nara si, Pera si, Tandiyama le ne ja biro, le ja re ne yama, O na de re pandara devi, O na de ya lute ne yama, duma sham tui. Lute de ya shigo si ya me, lu eri tandiyya le re pogo re re ga, lu ro yi re, se gao si re pogo re ga, san jin be ne ya shigo si ma ve. Mao na si, le na si me, me na si, piu ra si me, mui ra si, ma mui re ne ya si ya me. Zadi si, azadi si yam. How did I? Zara si, azara si yam. Piadi si, abiadi si yam. Mrena si, amrena. Azadi, azara, abiadi, amrena ne yadi. Neba nave, neba me. Diniago tamaluri shalu yaila. Ariniao shabosa, kodanama, matimuri ne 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 lumia, tiame, india. And now matimudi moha. Timudi amoha. Matimudi awesa. Timudi Waisa. Matimudi Anyana Timudi Nyana Nyan Lanjaune Inyan Lanjaune Tuamaso Matimune Tuamala Ti on Lila Biduam Ti on Chusa Yare Kizigi Nuzi Maro Logare Malene Jaine Seya Sincesia Pinyari Shah Lamasha Tashi Rimale Pinyasha Teme Beheda Longaune Teme Yawitu Tibini Totani Yale Tibiro Pinyari Sipu Yine Now so Inyanya Jintan Lare Bowajaro Sayamagu Payambu Nyane Mimi Lulu Torin Ti Ausa Sayamagura Payapima Paya Lono Bowamara Sayagu Yugea Lam Yugea Bin Saya Jia Saya Nyin Saya Sinsin Lagea Binyasha Bama the Pomzare Hola Binya de Geluredua the Donza Lue Mabibi out you are Lam you are Shironga Sayariga Binyam Ketima Beu Did a ye the Dibina Yane, Daniela, do ye ching or let's sit. Dabi, say she ye la, Anunda cana ye la, say I, Anunda cana ye la, Dibina do the lecan be rob, Bianle piana ye la, don't it domo silam sila. Zanikin monjama, don't it domo lila ramo, say out of yale, Dina the who babos, Ailu, Anunda camacan or silam sila. Dammy, so ye chip babies, Roma, eight don't palm out, say as amateur, Bailey, she lamashila. That's a pinya shying, but mother poems are. That's a pinya nyanny neve, didiario, shagere, a dredger. A jowsi, a joshi de laugaro, dinya shini, doro nyamia, dinine, down joshi, down jo ludao, leda shi, luda shi ame, sure, a cook. Kuna ronga loka doma lezi de loka doma ga lute so bong bia bian lila ro bumi bita. Akuosa, a mu a sa anine lila jama suro, chang jo si,
张脚个绿的水果需要么？那么需要了。他所以张脚绿水算累拉着了。他所以张脚绿水的那么累撇拉的，张脚绿的水果的表个里边是的对。กริยาเสยถ้าเจ้ากริยาเสยสุดีมาอาจารย์จูนน่ะบอกว่าลุดเสยอาจารย์จูลุดเสยสว่าผิวกามยาลีเวพี่เดเสยอะไรผิวกามยาอาจารย์จูลุดเสยสว่าจะมารู้เนี่ยมาสายพยายามยันดามยาในพี่ตัวเสยสุดหรอเสยมีเป็นเนื้อทั่วตัวเลยอะไรเสยมีเลี้ยมอยู่ที่บ้านในอยู่ท่าอะไรอันนี้สาดีก็อยู่ได้ด้วยสาดีก็ปาลีพี่ไรเด็กค่ะซาสาพี่ ถ้าจังสัตว์เลี้ยงด้วยก็สิ่งอเมริกันดารุฮัลล่าช่วยมันได้มั้งดาวเบลามาสัตว์สุราสัตว์ดีกันเลยถ้าจังสัตว์ก็ยิ่งยิ่งจีนานเนี่ยตัดจีนานเนี่ยตัดตลุ่มยาวสัตว์ก็ยิ่งช้าแต่ตาสัตว์สัตว์สัตว์ดีกันเลยสัตว์ดีสัตว์มีอยู่ไหมเขาบอกเนาะอะไรอเมริกันสัตว์ดีอพยพอาบีวิพันธ์เนี่ยด้วยถ้าก็อพยพอาบีวิพันธ์ยิ่งเบิดาถ้าสุ่ย อเมริกาดีอาบีวิพันธ์ยิ่งซาดีเบิดาถ้าจังซาดีเบิดาอาบีเสียดีกูวิพันธ์บาลูบอยเสียมีเป็นเนื้อเลยเลี้ยมอยู่เสียมีเลี้ยมอยู่มาอากุดเสกุดเสกวิเบเสกริยาเสียมีเลี้ยมอยู่เสียมีเลี้ยมอยู่เวอาจารย์เสียเป็นเนื้อภาษาเนี่ยภาษา กูดูเสออาจารย์เสียก้าวิเบอันนี้วิเบอเสียลูกสุยอันนี้วิเบเทมาอากูดูเย่อาจารย์เลยปาลีเมกูดูเย่อาจารย์เลยปาลีเมจังจูลูเสียสุยอันนี้จังจูลูเสียสับผิวกามยาเวจังเลยมาพี่จาวูอาจารย์มาลุนเลยอาจารย์ว่าพี่อุ้มละอาจารย์ไม่ใช่อาจารย์เลยจังจูลูดาดีดาวเดพันเปลี่ยนเลยเสียไม่ใช่หรอเลย พยายามยันดาริมาพี่เด็กสิเป็นนั่นเลยวิถ้าสุ่ยเสียเสียกูเดียร์เนี่ยเสียดีเทมาอาจารย์สิดีนั่นมีอยู่สิเลยไหมอากูดูเนี่ยกูดูจังอะไรมาอากูดูอาจารย์สุราบาลูอามาเลยเปียไหมจังกูดูอาจารย์สุราอากูดูกูเปียอ่างสังยามะอาจารย์ถ้าจะมะกามูเดียร์มีอากูมะพิวเนี่ยตาบะปะปะตาอากระเนี่ยมะกามูเดียร์มีอากูมะพิวเนี่ยสอมะกามูเดียร์มามะกามสิดีบาลีไหม มะกางสิพี่เด็กเจ้าหนี้เลยเตียเอาไหมเขาบอกเนาะดาวน้องไปใจอากูดูพี่เสียเลยเจ้าหนี้ตีจ้าเตียเลยไหมเราอากูตลาดติงกะฮะอากูดูเตียเลยเลยมะกางมือเลยพี่เด็กจะป้าป้ามะกางมือเลยพี่เสียเลยป้าป้าติงกะฮะเป้าจ้ามาจ้าการีดีบีดมามาตีเสียเดียนะจ้าพยายามสู้ๆเขาเกเรตบ้าบ้าบ้าจ้าอากรันนะมะกางมือเดียวมะพิวบ้านเนี่ยสักสิบแปดคนด้วยมะกางเนี่ยอากูดูเสียเจ้าตียาไหม มาเก่าเนี่ยอากูดูสิเต็มมีอาบ่าวเปล่าเลยเส้นบาเรมลูเวจอดีเลยที่อันนี้เสร็จได้สุดทุกข์เนาะอันนี้เส้นบาเปรูเข้มแข็งบาเนี่ยเปียมากูดูสิกูดูสิบ่าวเจ้าอาบีเนี่ยเสร็จดีเจ้าอาบีต้องเสร็จคนเนี่ยบ่าเจ้าวิเบสิบ่าวนี่เจ้าอาบีต้องเสร็จเนี่ยชาวบ่าเจ้าอาบี วิเบสิจิงต้องเสียชาวเจงาเสเนนิติอะไรวิเบเทมาอากูดูจูอ๋อกูดูจูอ๋อป้ามาบ้าจังจูลุดเอกริยาสิบ่าวดีเนสิบ่าป้าวลายสิจิจิสักกูสิเจเดียเนสิที่นี่ดีฟิกเกอร์ลิติงไรเดเนเนนักขันเปลี่ยนตาจ้าสูบูมีเบราลุดจุยสิมีซาดีเบราลุดจุยเลยสิมี ภูมิเบราสุยเบสิเดชาติเบราสุยอาลูกาวสัสสิโอโลราสัตติเบราสุยอากุโดเสกุโดเสวิเบเสกริยาเสจารุเมเนพามาสุมาเมจิสุติมาเร